ပေးသွားမယ့်အကြောင်းအရာလေးကတော့ body system ဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ body system လေးကိုလေ့လာကြည့်အောင်နော်။ကဲဒါဆိုရင်ကျတို့ body system လေးကိုမသွားခင်မှာအရင်ဆုံး organization ဆို organism လေးကိုအရင်ဆုံး recall ပြန်လုပ်တာပေါ့အဲကျတို့သက်ရှိသည့် cell စီနဲ့အရင်ဆုံးဖွဲ့စည်းထားတယ်ဒီ cell စီအချင်းချင်းပေါင်းစပ်ပြီးတော့ tissue ဆိုတာလေးဖြစ်လာတယ်ကဲ muscle cell လေးမှာတစ်စင်း muscle tissue လေးဖြစ်လာတာပေါ့ဒီလိုပုံစံလေးကဲဒါဆိုဒီလိုမျိုး tissue တွေကအလုံးအတူတူတွဲလုပ်တဲ့အခါမှာဆိုရင်ကျတို့ organ ဆိုတာလေးဖြစ်လာတယ်အတွင်းကလေးစားလေးဖြစ်လာမယ်အစာအိမ်လေးဖြစ်လာမယ် brain စီဖြစ်လာမယ်ကြောက်ကက်လေးဖြစ်လာမယ်ဒီလိုလေးပေါ့ကဲဒါဆိုရင်ဒီလိုမျိုး organ စီးတွေကလည်းအလုံးတူတူတွဲလုပ်တဲ့အခါမှာဆိုရင် organ system ဆိုတဲ့သူကဆိုရင်အဖွဲ့အစည်းစနစ်တွေစပြီးတော့ဖြစ်လာတယ်ဒီ organ system ထဲမှာဆိုရင်အစာခြေစနစ်တို့ပြီးတော့အသက်ရှူလမ်းကြောင်းဆိုင်ရာစနစ်တို့ဒီလိုလေးပေါ့ကဲဒါဆိုရင်ဒီ organ system တွေဖြစ်ပြီးသွားတဲ့နောက်ပိုင်းမှာမှာကျတို့ဒီ organism ဆိုတဲ့သက်ရှိလေးတွေစပြီးတော့ဖြစ်လာခဲ့တယ်ကဲဒါဆိုရင်ကျတို့ human နေပေါ့အဲကျတို့လူတွေမှာဆိုရင်ဒါဆို system တွေဘယ်နှခုရှိမှလဲဆိုတာကိုအရင်ဆုံးကြည့်ကြရအောင်ကဲဒီမှာဆိုရင်အရင်ဆုံးကဒီ human body system မှာဆိုရင်အရင်ဆုံး circulatory system လေးကိုတအားတမျိုးတွေ့လိမ့်မယ် circulatory system ဆိုတာကသွေးလည်ပတ်မှုဆိုင်ရာအဖွဲ့အစည်းပေါ့ကဲပြီးတော့ nervous system ဆိုတာတွေ့လိမ့်မယ် nervous system ဆိုတာကတော့သူဒီကျတို့အာရုံကြောတွေနဲ့ဆိုင်တဲ့အဖွဲ့အစည်းတွေကိုလေ့လာရမှာဖြစ်တယ်ပြီးတော့ respiratory system respiratory system ကကြတော့သူတို့ဒီကျတို့အသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့စနစ်တွေကိုလေ့လာရမှာဖြစ်ပြီးတော့ digestive system ကကြတော့အစာချေစနစ် skeletal system နဲ့ muscular system ကတော့ကျတို့တွေ့သိရမယ်ဒါကကြတော့ကျတို့အရိုးဖွဲ့စည်းပုံနဲ့ muscle ဖွဲ့စည်းပုံစနစ်တွေကိုကျတို့ကြည့်ရမှာပေါ့ကဲဒါဆိုရင်ဒီ lecture လေးမှာပြပြပေးသွားမှာကတော့ကျတို့ skeletal system အကြောင်းလေးပဲဖြစ်ပါတယ်။ကဲ skeletal system ဆိုတာက skeleton ကနေလာတာပေါ့နော်။ skeleton တအားသမီးတို့သိတဲ့အယိုးစုတွေကိုပြောတာ။ကဲဒါဆိုဒီအယိုးတွေကဘယ်လိုမျိုးဖွဲ့စည်းတည်ဆောက်ထားလဲဆိုတာကိုကျတို့အရင်ဆုံးလေ့လာရမှာ။ကဲဒါဆိုရင်ဒီ skeletal system ထဲမှာဆိုရင်ကျတို့ပထမဦးဆုံးသိရမှာဒီအရင်ဆုံး structure လေးကိုအရင်ဆုံးသိရမယ်ပေါ့ဒီ structure လေးမှာဆိုရင်ဒီ skeletal system ကိုဘာတွေနဲ့ဖွဲ့စည်းတည်ဆောက်ပေးထားလဲဆိုရင် bone ဆိုတဲ့အရိုးတွေပါမယ်ဒီ bone တွေကိုတွဲဆက်ပေးထားတဲ့ tissue များဖြစ်ကြတော့ connecting tissue တွေဆက်ပြီးတော့ပါမယ်ဒါဆိုဒီ bone တွေဒီ connecting tissue တွေအတူတူအလုပ်တွဲလုပ်တဲ့အခါမှာဆိုရင် the form ဖြစ်ပေါ်လာစေပါတယ် framework of our body ကျတို့ခန္ဓာကိုယ်ကြီးကို frame ချပေးသလိုသူတို့ကပြုလုပ်ပေးသွားတာကဲဒါဆိုရင်ဒီ skeletal system ကဘယ်လိုမျိုး function တွေကိုလုပ်ပေးမှာလဲ support protection and movements of our body ကျတို့ခန္ဓာကိုယ်ကြီးကိုတူအောင်ဆိုရင်မတည့်ရနိုင်အောင်ထိုင်နိုင်အောင်ဒီလိုမျိုး support လုပ်ပေးမယ် protection လုပ်ပေးမယ်ကျတို့ခန္ဓာကိုယ်ကြီးလှုပ်ရှားသွားလာဖို့အတွက်ဒီ skeletal system ဒီကူညီပေးသွားမယ်ကဲဒါဆိုရင်ကျတို့ skeletal system နဲ့မှာဘယ်လိုမျိုးတွေထပ်ပြီးခွဲမလဲဆိုတာကိုကြည့်ကြည့်အောင်ကဲ endoskeleton နဲ့ဒီတစ်ခုကဒါတိကစားတော့ exoskeleton ကျတို့ endoskeleton လေးကိုပြန်သွားကြမယ်ဒီ endo ဆိုတာကအတွင်းကိုပြောတာဒီအယိုးခွဲစည်းပုံ structure တွေဒီကျတို့ခန္ဓာကိုယ်ရဲ့အတွင်းမှာရှိနေမယ်ဆိုရင်ဒါကို endoskeleton လို့ကျတို့ခေါ်တယ်ကျတို့လူတွေခွေးတွေအကြောင်းလေးဆိုရင် endoskeleton အုပ်စုထဲမှာပါတယ်ကျတို့အယိုးတွေအားဆိုအပြင်ကငေါ့ထွက်မနေကဲဒါဆိုရင်ကျတို့ exoskeleton လေးကိုသွားကြည့်ကြရအောင်ကဲ exoskeleton နိကာကျတော့သူတို့ရဲ့ structure တွေဒီ located outside the body ခန္ဓာကိုယ်ရဲ့အပြင်ကိုထွက်နေကြတာအဲပုံမှန်ဖြစ်ပါမယ်ဆိုရင်တော့အင်းဆက်အများစုပေါ့အင်းဆက်အများစုဆိုရင်သူတို့ရဲ့အယိုး structure တွေကအပြင်ကိုငေါ့ထွက်နေရဲ့အပြင်ကိုတိတိတသာထွက်နေကြတယ်ဒါ၄ဆိုရင် exoskeleton အုပ်စုထဲမှာရောက်သွားပြီကဲဒါဆိုရင်အဲကျတို့ကယိုးချောင်းလေးပြောပြီးသွားပြီဆိုရင်ကျတို့ဘာချောင်းလေးအရင်ဆုံးဆက်ပြောမလဲဆိုတော့ကပုံမဲရိုးလို့ခေါ်တဲ့ယိုးတွင်းချင်းစီချောင်းလေးကိုဆက်ပြောမယ်ကဲဒီယူတွင်းချစီလေးကတော့ဘာလုပ်တည်လုပ်ပေးလဲဆိုရင်သူကကြတော့ white plus 10သွေးဖြူဦး red plus 10သူကသွေးနီဦးပြီးတော့ platelet ဆိုတဲ့အရာတွေသူကထုတ်ပေးသွားတာအဲဒီတစ်ခုချင်းစီရဲ့အကြောင်းလေးတွေရောချေရိုဆာကူလီထရီစနစ်မှာဆက်ပြီးတော့လေ့လာကြည့်ကြမယ်ပေါ့ကဲဒါဆိုရင်ချေရိုဆက်ပြီးတော့သွားကြည့်ကြည့်မယ်ကဲနောက်တစ်ခါကျတော့ cartilage တဲ့ cartilage ဆိုတာကတော့အယိုးနုကိုပြောတာအဲသူဒီ tough ဖြစ်တဲ့ but flexible ပဲအဲဒီအယိုးနုလေးစားဆိုပြီးပုံမှန်အဖြစ် muscle cell လေးတော့ရှိတာပေါ့နော် flexible ဆိုတာကသူဒီကျတို့နေရာရွေနေရာရွေလို့ရတယ်ကျတို့ကိုကျုပ်ကွေးလိုက်ဆန်းလိုက်ဒီလိုလေးလုပ်လို့ရတယ်ပြောတာကျတို့နှာခေါင်းမှာဆိုရင်လည်း cartilage လေးရှိတယ် cartilage လေးရှိရကျတို့ဒီပေါ့ alar cartilage ဆိုတာလေးကိုတွေ့လာဒါလေးဆိုကျတို့ဘယ်ရွေလိုက်ညာရွေလိုက်ကျတို့အဲ့လိုမျိုးလေးလုပ်လို့ရတယ်အဲ့ဆိုရင် flexible ဖြစ်တယ်ကျတို့နရွက်မှာဆိုရင်လည်းကျတို့ဒီဓာရီဒီ cartilage တွေပဲဖြစ်တယ်ဒါဆိုရင်ဒီ cartilage တွေကိုချေလို့ဒီကွေးလိုက်ဆန်းလိုက်ချေလို့နရွက်ကလေးကိုကွေးလိုက်ဆန်းလိုက်သူကဆိုရင်အပေါ်ရွှေ့လိုက်အောက်ရွှေ့လိုက်လိုသလိုလုပ်လို့ရတယ်ဒါဒီ flexible ဖြစ်တာကိုပြောတာ
အဲ့တော့မို့သူတို့ function ဒီသူတို့ခါကြလဲ tissue တွေပဲဖြစ်တယ်ဒီ cartilage တွေလဲ tissue တွေနဲ့ပဲဖွဲ့စည်းတိစောက်ပေးထားတာပဲ the host is shape one and disturbs တဲ့ and disturbs ဆိုတာကသူတို့ကိုလာပြီးတော့မနှောက်ယှက်တော့ဘူးဆိုရင်သူ့ရဲ့ shape တိုင်းလေးကိုသူကထိန်းသိမ်းထားတာကိုပြောတာ and disturbs ဆိုတော့ချေတော့ဒီနရွက်လေးဒီတိုင်းငြိမ်ငြိမ်နေတဲ့ဟာကိုအပေါ်တက်လိုက်အောက်ဆင်းလိုက်ရှိုက်လို့ရွှေ့ရပေါ့နော်ဒါဒီ disturb ဖြစ်သွားတာ disturbation ဖြစ်သွားတာအဲဒါဆိုရင်ချေတို့ကမလုတ်တော့ဘူးဆိုပြီး undisturb လုပ်လိုက်တဲ့အခါမှာဆိုရင်ချေတို့နရွက်လေးရဲ့ shape တွေသူ့ရဲ့ငဂိုမူရင်း shape တိုင်းပြန်သွားနိုင်တာကိုပြောတာကဲဒါဆိုရင်ချေတို့ cartilage တောင်းလေးတည်သွားပြီဒါဆိုဆက်ပြီးချေတို့သွားကြည့်ကြအောင်ကဲဒါဆိုရင်ဒီ cartilage ထဲမှာချေတို့ခုနကပြောတဲ့နှာခေါင်းမှာရှိရနရွက်မှာရှိတာပဲအပြင်နဲ့သူကမွေးကင်းဆက်ကလေးမှာလည်း cartilage တည်ရရှိတယ်အဲဘယ်နေရာလေးမှာလဲဆိုသူ့ရဲ့ငြေထိတ်နဲ့မှာ fontanelle လို့ခေါ်တဲ့နေရာလေးဒီနေရာလေးက cartilage နဲ့ပဲဖွဲ့စည်းထားတာပဲ။သူကဘာလုပ်ပြီးလဲဆိုရင်ချေတို့ဒီကလေးမွေးကင်းဆကလေးလေးရဲ့ brain ကိုလည်းသူတို့ဒီ protect လုပ်ပေးရပေါ့။ brain လေးကို protect လုပ်ပေးတယ်။ပြီးတော့ဒီမွေးကင်းဆကလေးလေးရဲ့အုံနောက်ကလေးကသူဒီတိုင်းပဲနေမှာမဟုတ်သူတို့လည်းကြီးထွားလာမှာ။သူတို့ကြီးထွားလာတဲ့အခါမှာဆိုရင်ချေတို့က brain ကကြီးထွားလာဆိုရင်အပြင်မှာရှိသောဦးခေါင်းကလည်းလိုက်ပြီးတော့ချဲ့လာပေးရတယ်။အဲဒီလိုချဲ့မှုဆိုရင်ဒီ fontanelle လေးကလိုက်ပြီးတော့ light tin လေးချဲ့ပြီးသွားတာ။အဲ့လေဆိုရင်သူက flexible ဖြစ်တယ်။ဘာလို့ flexible ဖြစ်တာလဲဆိုရင်သူက cartilage နဲ့လုပ်ပေးထားလို့။ကဲဒါဆိုရင်ချေတို့ cartilage ရဲ့အကြောင်းလေးကိုတခြားလေးသိသွားပြီ။ကဲဒါဆိုရင်နောက်ထပ်ခါကျတော့ ligament နဲ့ tendon ဆိုတာလေးကိုချေတို့သိကြမယ်။ကဲ ligament ခါကျတော့ဗာလဲဆိုရင်သူက inelastic connective tissue ရဲ့ inelastic ဖြစ်တယ်ဆိုတာကသူဒီလေခုနလိုပေါ့။ခုနလိုပြောမယ်ဆိုသူကကျတော့နည်းနည်းအရွတ်ပိုင်းထဲမှာပါတယ်ပေါ့နော်။အရွတ်ပိုင်းထဲမှာပါတယ်သူဒီလေ connective tissue ဖြစ်တယ်သူက twisted tissue တစ်ခုပဲဖြစ်တယ်။သူရဲ့ function ကကြတော့ connection whole bones together at a joint ਨੇ သူကအယူနှစ်ခုကို joint တစ်ခုမှာဆက်ပေးထားရတယ်ကျေုပ်ဒီပုံလေးမှာကြည့်ကြည့်မယ်ဆိုရင်ဒီ ligament လေးဒီ femur လို့ခေါ်တဲ့ပေါင်ရိုးလေးရဲ့ဒီအောက်ကခြေစလုံးရိုးလေးဒီပုံလေးကကျေုပ်တကောက်ပွေးပုံစံလေးကိုကျေုပ်ဖြတ်ပြီးတော့ပုံလေးကိုပြထားပြရပေါ့နော်ကဲဒါဆိုရင်ဒီအပေါ်လေးကပေါင်ရိုးလေးရဲ့အဲဒီအောက်ကခြေစလုံးရိုးလေးရဲ့ကိုဒီ ligament ဆိုတဲ့အယူကလေးကလာပြီးတော့ချိတ်ပေးထားတာကဲအဲ့တော့မလို့ ligament ဆိုရင်ပုံတူပုံတွဲဆက်ပေးထားတယ်လို့ဒါတို့သမီးတို့သိရမယ်။ဒါဆိုတန်တန်ကလည်း connective tissue inelastic connective tissue အမျိုးအစားပဲဖြစ်တယ်။သူကလည်းတွဲဆက် tissue အမျိုးအစားပဲ။သူကဘာတွေကိုတွဲဆက်ပေးမှာလဲဆိုရင် attach muscle to bone နဲ့ muscle တစ်ခုကိုဘုံတစ်ခုမှာသွားပြီးတော့ချိတ်ပေးထားမှာ။ကဲဒီမှာဆိုရင်ပေါင်မှာရှိတဲ့ပေါင်ကျပ်သားကြီးတစ်ခုကိုသူကဒီနားကချေလို့ဒီတကောက်ဒူးကောင်းနားဒူးကောင်းရဲ့ထိတ်မှာရှိတဲ့အရိုးလေးတစ်ခုနဲ့သွားချိတ်ပေးထားတာပေါ့။ muscle to bone ချိတ်ပေးထားတာတန်တန်လေးက။ကဲဒါဆိုရင်တအားသမီးတို့ ligament နဲ့ tendon ကိုလည်းထပ်ပြီးတော့တည်သွားမယ်ဖြစ်ပါတယ်ကဲဒါဆိုရင်ခြေတို့ကဒီ skeleton system အကြောင်းထဲမှာဆိုရင်ခြေတို့ skeleton အယိုးပိုင်းတို့ယွန်းနူပိုင်းတို့အယွတ်ပိုင်းတို့ဒါတွေသိပြီးသွားပြီဆိုရင်ခြေတို့က muscle အကြောင်းလေးသွားကြမယ်ကဲ muscle မှာကတော့ခြေတို့နှစ်မျိုးပဲခွဲတယ် involuntary muscles ရယ် voluntary muscles ရယ်ဆိုပြီးခွဲတယ်ကဲဒါဆို involuntary muscles ကိုကြည့်ကြည့်အောင်ကဲ involuntary muscle ဆိုတာက muscle not under conscious control တဲ့ကျေတို့ကိုယ်ပိုင်အသိစိတ်နဲ့လိုက်ပြီးတော့ထိန်းချုပ်လို့မရတဲ့ muscle တွေကိုကျေတို့က involuntary muscle လို့ခေါ်တယ်ကဲဒီမှာဥပမာအနေနဲ့ပြောရမယ်ဆိုဒီမှာဆိုနှလုံးပုံပြီးပြထားရပေါ့ဒါဆိုနှလုံးချက်သား muscle ရေဆိုရင်ကျေတို့အသက်ရှင်နေတည်းရသူတို့ဒီခုံနေမယ်ပြောရရင်တော့ကျေတို့ဒီနှလုံးချက်သား muscle ရာသွေးတွေကိုသူကညှစ်ပေးနေမှာကျေတို့ခန္ဓာကိုယ်တခြားကိုကဲဒါဆိုရင်သူကကျေတို့အသက်ရှင်နေတည်းရသူဒီအလုပ်လုပ်ပေးနေမယ်သွေးတွေကိုညှစ်ပေးနေမယ်ဒါသူရဲ့အလုပ်ကျေတို့ကသူကဆိုနှလုံးခုန်ပေးပါဒီသွေးတွေကိုညှစ်ပေးပါလို့ပြောစရာမလိုအောင်သူ့ဘာသာသူအလုပ်လုပ်သွားတယ်ကဲဒါဆိုရင်ကျေတို့ဒီမှာဆိုရင်ဒီမှာနောက်ထပ်ခါကျတော့ကျေတို့ဒီ stomach လေးပေါ့ဒါလေးက stomach မှာရှိတဲ့ muscle လေးကိုပြောထားတာပြောရရင်တော့အစာအိမ်မှာရှိတဲ့ muscle လေးပေါ့ဒါကကျဦးလန်းရှောင်းတစ်ယောက်မှာရှိတဲ့ muscle လေးကိုဒီမှာပြပေးထားတာပါသူတို့ဒီလည်းအလိုပဲကျေတို့ကွာပြီးတော့ထိန်းချုပ်လို့မရအောင်ကျေတို့အစာစားလိုက်ပြီဆိုတော့ねသူတို့ဘာသူတို့အစာတွေကိုခြေမယ်အစာတွေကိုအောက်ကိုသူတို့ဒီတွန်းချသွားမယ်ကဲဒါဒီသူတို့ရဲ့အလုပ်အဲ့အတွက်မို့ကျေတို့ဒီလိုက်ပြီး control လုပ်လို့မရအောင်ဒီလိုမျိုး muscle တွေဆိုရင်ကျေတို့က involuntary muscle အုပ်စုအောက်ထဲမှာထည့်လိုက်တယ်ကဲဒါဆိုရင်ကျေတို့ voluntary လေးကိုသွား voluntary ကကျတော့ခုနကနေပြောင်းပြန်မို့သူတို့ခါကျတော့ကျေတို့ရဲ့အသိစိတ်နဲ့ control လုပ်လို့ရတယ်ပြောရရင်ကျေတို့ခြေထောက်နဲ့လက်တွေမှာရှိရဲ muscle တွေဒါတွေဆိုကျေတို့ကိုယ်လို့စั่นလို့ရတယ်ကျေတို့လက်မောင်းဆိုရင်လည်းကိုယ်မယ်စั่นမယ်ကျေတို့ကြိုက်တယ်လို့လုပ်လို့ရတယ်ချောချောက်ကိုလည်းအလိုပဲ။ကိုင်းမယ်ဆက်မယ်။ခြေတို့ကိုယ်ပိုင်အသိစိတ်နဲ့ control လုပ်လို့ရတယ်။ဒါတွေဆိုရင်ခြေတို့က voluntary muscle အောက်ဆဲမှာထည့်ပါရတယ်။ Okay အဲ့ဒါဆိုရင်ဒါလေးကတော့ကျားတို့သမီးတို့ကြည့်ရမယ်အကျရမယ် vocabulary လေးပေါ့နော်။ဒါလေးကိုချက်ထားမှတ်ထားဖို့အတွက်ခြေတို့ပြောပြပါရတယ်။
ပြောပေးချင်ပါတယ်။ကြည့်ဒါဆိုရင်ကျွန်တော်ဒီနေ့အထိသင်သိခဲ့တာကကျွန်တော် skeletal system အကြောင်းလေးသိခဲ့ရတယ်ပေါ့နော်။ skeletal ထဲမှာကျွန်တော် endo exoskeleton လေးသိခဲ့တယ်။ပြီးသွားတော့ cartilage တွေသိတယ်ပြီးတော့ ligament tendon အကြောင်းတွေသိတယ်ပြီးသွားတော့ကျတို့ voluntary နဲ့ involuntary muscle အကြောင်းတွေပါသိသွားတယ်ပေါ့။ဒါဆိုရင်ဒီနေ့အထိပြောပြပေးခဲ့တဲ့ဟာလေးကိုတအားသမီးတို့နားလည်မယ်လို့ကျတို့ယုံကြည်ပါတယ်။ဒီထက်ဒီလိုမျိုး video ပေါင်းများစွာကိုလည်းကျတို့ဖော်ပြပေးသွားမှာဖြစ်တဲ့အတွက်မလို့ innovative education ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်လိုပါတယ်။